29ရက်ရှိလ2005ခုနှစ်ပုံမြင့်တစ္ဆာတရားရှိခွေရတော့လမ်းပြအစ်ကိုသားလေးမိတာအစ်ကိုချောင်းရမ်းမတန်ဘူးဒီနေ့ဒီဝင်မခံဘူးအစ်ကိုလည်းသားမချမ်းဘူးဘောလာတာယောဂါပါလေသူတိုက်ဖြတ်ပါဘောလာတဲ့ယောဂါကိုတိုက်ဖြတ်ပါလောကီယသမထာရာလေးကိုဝင်ဆိုင်ပြန်အဘောဘောမရှိဘူးအဘောဘောတတိပြသွားတယ်တတိယယောဂါဘွားတော်သိသိနေရမိတယ်ပြည့်ပြည့်နေတာကိုကောင်းလိုက်တာမဟုတ်ပါဘူးတိုးလိုက်တာမဟုတ်ပါဘူးအဖြစ်ဖြစ်မရှိတာဟုတ်ဘူးအဖြစ်ဖြစ်ယောဂဆိုတာမသိပါဘူးပြည့်ပြည့်နေတဲ့ယောဂဖြစ်ပြည့်ယောဂအဲဆရာဝန်မတာဖွေမတွေးရှိနိုင်ဘူးနိစ္စယောဂဒုက္ခယောဂနတ္တယောဂဖြစ်ပြည့်ယောဂဒုက္ခတစ္ဆာယောဂယောဂကိုသူ့ကိုရေးထားတယ်ဒီလိုသားလေးမဟုတ်ပါဘူးတော်ရည်ရွှေတာအားရောအဓိကလို့ထင်ပြီးတော့အဲ့ဒီနောက်ကိုလိုက်ခဲ့တာစိတ်ကဒါရင်ဖြစ်ချင်တာပေါ့နော်ဒါတော့တရားမထုတ်ခင်တော့ကိုဖြစ်ချင်တာထင်တာပေါ့တရားထုတ်တဲ့အခါကျတော့ဒါတွေကလူငယ်တွေမှာဒီလိုတစ်ခုမဟုတ်တစ်ခုကတော့ဖြစ်ချင်ကြတာပဲဆိုတော့နားလေတာပေါ့တရားအထုတ်တဲ့အခါကျတော့အဲ့ဒါတွေကအဓိကကိုနာမည်ဟိုပညာတတ်ချင်တတ်မယ်မတတ်ချင်မတတ်ချမ်းသာခြင်းချမ်းသာမယ်ဆင်းရဲခြင်းဆင်းရဲမယ်နာမည်ကြီးခြင်းကြီးမယ်မကြီးခြင်းမကြီးဘူးလူသိများခြင်းများမယ်မများခြင်းမများဘူးပေါ့ချမ်းသာခြင်းချမ်းသာမယ်မချမ်းသာခြင်းမချမ်းသာဘူးခုဆိုလည်းကငြင်းချမ်းခြင်းငြင်းချမ်းမယ်မငြင်းချမ်းခြင်းမငြင်းချမ်းဘူးတို့တက်ခြင်းတို့တက်မယ်တိုင်းပြည်နေတယ်မတို့တက်ခြင်းလည်းမတို့တက်ဘူးဒါပေမဲ့ဒီအားတွေကအဓိကမဟုတ်ပဲဘလို့စိတ်နဲ့ရှင်တန်နေတာလေဘလို့စိတ်နဲ့လုတ်ကင်နေတာလေစိတ်ကငြိမ်ရလားမငြိမ်ဘူးလားဖြစ်ချင်မှုတွေအားကြီးနေလားအေးစစ်စစ်ရလားအခုစဉ်ပြန်တော့မယ်ဒါမြန်မြန်ပြီးကျင်တာပါနော်နည်းနည်းလောနေတာလေစိတ်ကဒီငြိမ်ချမ်းကြီးကတကယ်ကျတော့စိတ်ကဟိုငြိမ်ချမ်းကြီးဆိုတယ်အမြဲတမ်းလုတ်နေတာအငြိမ်းချမ်းသွားပြီဆိုပြီးကျင်ရကျင်ရလိုက်တာနဲ့အငြိမ်းချမ်းငြိမ်းချမ်းမှုကိုလစ်လျူရှုလိုက်တာနဲ့ငြိမ်းချမ်းမှုတွေကတပြေးပြေးနဲ့ယော့နေသွားတော့ပေါ့ကျင်တဲ့နေရာမှာပေါ့အများတန်းဒီပြောနေတာတော့စိတ်ငြိမ်းချမ်းမှုအဓိကပြောနေတာပေါ့နော်ဒီကတော့ကိုယ်စိတ်ငြိမ်းချမ်းလားမငြိမ်းချမ်းလားဆိုတာအများတန်းကဲခန့်နေရအပြင်ဘက်ကငြိမ်းချမ်းနေဖြစ်စီမငြိမ်းချမ်းနေဖြစ်စီပေါ့လေအပြီးတော့ကိုယ်ချမ်းသာဖြစ်စေဆင်းရဲဖြစ်စေပေါ့စိတ်ကငြိမ်းချမ်းတယ်လားငြိမ်းချမ်းတယ်ချမ်းသာတယ်စိတ်ကမငြိမ်းချမ်းဘူးဆင်းရဲတယ်စိတ်ကငြိမ်းချမ်းတယ်စိတ်ကပဲအဓိကကျအပြင်ဘက်ကဆင်းရဲချမ်းသာကအဓိကမဟုတ်ဘူးပညာတတ်ဆိုလဲတာလောကီပညာတော့ဆရလက်တက်တာပေါ့နော်ဘုရားစာအနေနဲ့ဆိုရင်တော့မသိရအောင်မသိတော့မသိတော့သင်တတ်ပါလေလူတွေကလည်းသင်ရင်းနဲ့စိတ်ရှိတာပဲဒါပေမဲ့အခြေအနေကလက်တွေ့တရားဟောဖို့ဘက်ကို
အခြေအနေပြီးတဲ့အခါကျတော့အလိုက်တင်လောက်ရမယ်ဆိုတာတရားထုတ်တော့မှနားလေလူကုန်တော့ကိုလှုပ်ချင်တာဖြစ်အောင်လုပ်ပါကိုလှုပ်ချင်တာအဓိကသူများလှုပ်ချင်တာအရေးမကြီးအခုလည်းဒီဘောမှာကိုပြောချင်တာကအဓိကသူများပြောချင်တာအဓိကမဟုတ်ဘူးဆိုတော့တဘောမျိုးပါတော့စီစဉ်နားတဲ့အတိုင်းအဓိကဒါပေမဲ့လက်တွေ့ကြတော့လေဒီလိုမျိုးမူဝါဒတွေဆိုတာကသီအိုရီတွေဆိုတာကမူဝါဒဓမ္မတွေကစိတ်ဝင်စားတာတကယ်လက်တွေ့အလုံးလုံးနေတဲ့လူတွေကြတော့လက်တွေ့ပြောတာတွေပဲလက်တွေ့ခံစားနေတာပေါ့နော်လက်တွေ့နားလဲတာကိုအဓိကစိတ်ဝင်စားတာပေါ့ဟုတ်တယ်မှာရှိဘူးတော့ဟောပေါ့ဒီစာရေးတိုင်းဖတ်တဲ့အခါကျတော့စာဓမ္မတွေကစိတ်ဝင်စားတယ်လက်တွေ့ကိုနားလဲတာခံစားတာတွေကိုပြောတာတွေပါတယ်ပေါ့နော်အဲ့လိုမျိုးကြောင့်လည်းလက်တွေ့လုပ်တဲ့လူကစိတ်ဝင်စားတယ်စာတွေ့နဲ့လက်တွေ့อ่ะ theory อ่ะလို့လို့လက်တွေ့ပိုင်းอ่ะလေတို့တာပေါ့လေဒါဆရာတော့အဲ့လိုနားလေတာလည်းကြာတော့မလုံးဘူးပေါ့လေသဘောတရားရတော့ဒါဒီသာရလွတ်လပ်ငြိမ်းချမ်းရေးအဖွဲ့ကိုပို့ပြီးတော့မှဒီကြည်ကြည်ပြတ်ပြတ်လုံနေအသိဝင်အစ်စ်တွေကိုလက်ခံပဲဘူဟာရတွေချမ်းမှတ်ပဲဒီသဘောတရားကိုတော့ဟိုဒီလိုတော့ဒီဥတည်လိုက်တာဒါပေမဲ့ဥတည်ရဲ့ဆိုတော့ဟာဒီဘိုင်းကိုဆရာတော်ကိုယ်တိုင်တော့နားလည်တာပေါ့ဆိုတော့ဒါကိုဘယ်လိုဖွဲ့စည်းမလဲဘယ်လိုနေပါမလဲအဲ့ဒီအပိုင်းတွေပေါ့နော်ပြီးတော့ဒါတွေကိုပို့ပြီးတော့ဒီတရားဝင်ဖြစ်လာအောင်ပေါ့နော်ကဘာကအသိမှတ်ပြုအောင်မြန်မာကအသိမှတ်ပြုအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဘယ်လိုစာရေးသင်ရမလဲအဲ့ဒီဘိုင်းတွေကဆရာတော်ကိုယ်လည်းမချမ်းကျင်ရုံးကိစ္စဆရာတော်အစိုးရဝင်တယ်မလုပ်ခဲ့အဲ့ဒါကြတော့အစိုးရရဲ့ရုံးလုပ်ငန်းလုပ်တို့လို့ညီဆရာတော်နားမလဲဆရာတော်ကိုယ်တိုင်ကအစအဲ့ဒီသဘောတရားတွေကိုတော့မချမ်းကျင်တဲ့အခါကျတော့ဟိုကိုကိုယ်တိုင်လည်းအဲ့ဒီဘိုင်းတွေကိုတော့မပြောပြတတ်ဘူးထိုက်ကြောက်တော့နားလေတာပေါ့ဒါပေမဲ့ပုံပြီးနားလေတဲ့လူရှိရဆိုရင်တော့အဲ့နားလေတဲ့လူတွေပြောမရှိဘူးဆိုရင်တော့ဆရာတော်နားလေတော့ပဲမပြောတတ်ပြောတတ်လည်းပြောရမှာပါလေအဲဒါပေမဲ့တစ်ဖက်ကကြောက်လက်တွေ့လုပ်တဲ့အပိုင်းကိုဆရာတော်စိတ်ဝင်တာတရားဝင်ပြီဖြစ်စေမဝင်ပြီဖြစ်စေငြင်းချမ်းမှုလို့တရားဝင်တဲ့လူလုံလုံမဝင်မဲနဲ့လုံလုံငြင်းချမ်းသွားဖို့အဓိကငြင်းချမ်းသွားပြီဆိုရင်မပြီးဘူးလေဥပပေါင်းဆောင်ရရတော့ဘလူတွေပေါင်းလဲဆိုလုံတဲ့လူတွေပေါင်းမှာပေါ့သူကလည်းသူပြင်ဘက်ကတိရိတ်ကကြိုက်ကြိုက်မကြိုက်ကြိုက်လဝိဝဲအာကစားဝဲရုပ်ရှင်တိရိတ်ကကြိုက်ကြိုက်လူတွေရှင်မကြိုက်အဓိကတော့လုံတဲ့လူချင်းချင်းအစဉ်ပြင်းပြင်းနဲ့ပြီးဆုံးတဲ့အထိပေါ့အာကစားဝဲဆိုတဲ့ကအများကြိုက်တဲ့အာကစားဝဲတခုဖြစ်ဖြစ်ဘလူနိုင်နိုင်ရှုံရှုံရုပ်ရှင်ဆိုတဲ့အများကြည့်တဲ့ပြိတ္တလက်ခံတဲ့နာမည်ကြီးတဲ့ပေါ့နော်လူများကြီးတဲ့ရုပ်ရှင်ကားတကဖြစ်သွားဖို့အဓိကပါတဲ့တရုပ်ဆောင်တွေကိုကြိုက်တာလည်းရှိမယ်မကြိုက်တာလည်းရှိအဓိကတကယ်အလုပ်လုပ်ရတာကပေးတတ်မဟုတ်ဒီလုပ်ငန်းထဲမှာဝင်ပါအခုငြိမ်းချမ်းရေးလည်းဘယ်သူပါပါမပါပါအဓိကတော့ဆက်ပြီးတော့လုပ်ငန်းထဲနှစ်ကျော်လောက်ကဆက်ပြီးတော့စတင်ပြီးတော့လုပ်လာခဲ့တယ်အခုချိန်ကြီးလည်းဆက်လုပ်နေရမယ်လေတရားပါရင်ရှင်းပြမယ်ပေါ့ကိုဗစ်အသေးအတန်ဖြစ်တော့အကုန်လုံးကရပ်သွားတာပေါ့ဘာမှဆက်လုပ်လို့မရပဲကိုဗစ်ကာကွယ်ရေးကိုယ်ပဲဒီအန်ဒီကင်းဝေးရုပ်ပဲအရေးကြီးလောက်ရတဲ့အချိန်မှာတော့ရက်သွားပြင်မဲ့နောက်ပိုင်းကျတော့လည်းဒါဆက်ပြီးတော့မှကယ်ဆယ်ရေးငြိမ်းချမ်းရေးဆက်ပြီးတော့လုပ်နေတာအခုကကျတော့အများကိုချက်ပြလို့ရသွားတာဒါလည်းသမင်တကာရည်ရွယ်တာတော့မဟုတ်ဘူးအများကိုတော့အတိပေးသင့်တယ်ဆိုရင်ဒါပေမဲ့လည်းတာဝန်ရှင်တွေကလက်မခံဘူးဆရာတော်ကဒါငြိမ်းချမ်းရေးလုပ်တယ်ဆိုတာလူသိခံပြီးတော့မှပြောမစင်တော့စားတဲ့ဟာဆဲခံပြီးတော့မှလုပ်တယ်အဲ့ဒါလည်းစဲကျင်တဲ့လူကစဲလို့စဲမှာပဲကိုယ်ပဲမဟုတ်ရင်စဲမှာပဲဘာရဲမဟုတ်ဘူးမသိပါမသိလဲစဲမှာအဲ့ဒါတော့အများပြည်တွေအထာတော့ပရိုက်တာလို့ကိုလူပေါင်းစုံကိုလက်ခံပြီးတော့လုပ်တဲ့အခါကျတော့အထာသိတယ်အထင်မှားတွေမျိုးမျိုးခံရတယ်အဆွတ်ဆွဲတွေမျိုးမျိုးခံရတယ်အဲ့ဒီလိုခံရတာလည်းမဆန်းဘူးဒီလိုမှမခံနိုင်ရင်ဆက်လုပ်လို့မရအဲ့ဒါကြောင့်ပရိုက်တာလို့တာနာပြည့်ပြည့်ဒါစိတ်ရှိရမယ်ဇွဲတမ်းမယ်တီးခံရမယ်ဒီရည်ချင်းတွေမရှိဘောင်းမြင်တကယ်တော့အဲ့ဒီရည်ချင်းတွေရှိတာကအောင်မြင်သွားတာဒါအတွင်းပိုင်းအောင်မြင်မှုပေါ့လုပ်တဲ့လုပ်ငန်းကတော့အများအောင်သိပြီးတော့မဆွဲဆောင်နိုင်လို့အများမပါခြင်းမပါဘူးဒါပေမဲ့ကိုယ်မှတကူကစိတ်မရှိဘူးစိတ်ရှိသွားတယ်ငကောကဒီလိုအများကျူတာနာကျူကိုဇွဲမရှိဘူးခုတော့ဇွဲရှိသွားပြီရည်ရှိလုပ်နိုင်သွားပြီပေါ့ဒါပြီးတော့ငကောကသိမခံနိုင်မဟုတ်ရင်မခံဘူးဒါဆယ်ရလိုက်စိတ်ကရှိရတယ်တကယ်ကြဟုတ်လည်းမခံနိုင်ပါဘူးကိုယ်ဟုတ်ပြောရင်တော့မှကိုနှိမ့်ချခြင်းနဲ့စိတ်နဲ့ဆိုမခံနိုင်ဘူး။ဒါပေမဲ့အခုကျတော့ဒါဒီတရားထုတ်တဲ့အခါကျတော့ခံနိုင်သွားတယ်။တာဏံပြည့်တဲ့အခါအများကျူးဆွန်တယ်ခံနိုင်သွား။အဲ့တော့ဒ
လူမအသိမှပြည့်နေဖြစ်စေမပြည့်နေဖြစ်စေဆရာတော်တော့ကိုယ်စိတ်ချီလာတယ်ကိုယ်ဇွဲရှိတယ်ဇွဲရှိလို့လည်းနှစ်ပေါင်း20ဒီတရားတွေဟောတယ်15နှစ်ကျော်ဆက်တဲ့ရိတ္တာကြီးကူးဖွင့်တယ်အောင်မြင်တာလည်းရှိတယ်မောင်မြင်တာလည်းရှိတယ်ပြီးတော့ငြိမ်းချမ်းရေးနဲ့လက်ခံတာရှိတယ်လက်မခံတာရှိတယ်ယုံတာရှိတယ်မယုံတာရှိတယ်ဒါပေမဲ့ဒီဇိုင်းမမတ်လောက်လာခဲ့အဲ့လို့ငြိမ်းချမ်းရေးနဲ့ပတ်သက်ရင်လည်းစိတ်ရှိတယ်ဇွဲတန်တယ်တီးခံနိုင်တယ်ဒါကတော့နိုင်ငံရေးသွားရင်မပတ်သက်ဘူးမပတ်သက်တော့သူတို့တိခန့်စရာအကြောင်းမရှိဘူးတိမခန့်ဘူးဆိုတာကရက်ွက်အုပ်ချုပ်ရေးမှုကလာပြီးပြောရင်တော့မှသူကစိုးရိမ်ပူပန်မှုနဲ့သူ့ယာဉ်ပြုတ်သွားမှာဆိုလို့အဲ့ဒီဘောမျိုးတွေနဲ့လာပြောတော့ဆရာတော်လည်းဟိုသူ့အတွက်ပေါ့နော်ဟိုပြောတာတော့ဒါဥပဒေတဘောတရားရအောင်နော်အာဒီမှာလူတွေသိမ့်များတဲ့အဲဒီစီနေကန်နဲ့လောက်ပါဘလို့ပဲပြောပြောပေါ့လေတကယ်ကြတော့အဓိကကိုကိုအတွက်ဆိုတဲ့သဘောကြီးอ่ะกว่าသူတော့ကိုကျိုးစွန့်ပြီးတော့လောက်တာမျိုးမဟုတ်ကြဘူးအများကြီးอ่ะကိုဝမ်းရည်အတွက်ပဲဖြစ်တော့လောက်ကြတာမျိုးတွေอ่ะများကြတော့အများစုတော့သူ့ရဲ့ကိုကျိုးကြီးอ่ะပါနေတော့ဟိုဆရာလေးတာဝန်ကြီးထားပါတော့ဒါလက်တလို့ဖြစ်သွားတဲ့ကိစ္စကိုသူကငြိမ်းချမ်းမလုပ်စေချင်ဘူးဒါဆိုတော့ငြိမ်းချမ်းရေးလုပ်လိုက်ရင်တဘာတရားဤတာဤဒုက္ခရောက်သွားဒုက္ခရောက်သွားရင်သူကတဘာတရားဤတာမှာမိခုနေရဆိုတော့သူကဒုက္ခရောက်သွားအဓိကလို့ရင်အဲ့ဒါဘာလို့မလုပ်စေချင်တာလဲဆိုတော့ဆရာတော်ဒုက္ခရောက်มาတဲ့ဒိဋ္ဌဒုက္ခရောက်มาဆိုတာတဲ့ तू ဒုက္ခရောက်มาဟုတ်ဆိုရင်အဲ့လိုမျိုး तू ကဘာဖြစ်ဆိုတော့တကယ်တမ်းကျတော့ तू ကဒုက္ခရောက်သေးတာမဟုတ်ဘူးလေဒီကြိုင်ရလည်းလှုပ်လာခဲ့တာလည်းပြောမစင်တော့နှစ်နှစ်ကျော်ရှိပါပြီဒုက္ခလည်းရောက်သေးတာမဟုတ်ဘူးဒါပေမဲ့ तू ကသူ့အတွက် तू ပူတာဆွဲနေလို့ဒီကအဲ့အဲ့ဒီကိုဒုက္ခရောက်มาဆွဲနေတာတကယ်တမ်းလက်တွေ့ကလှုပ်နေလို့ဒုက္ခလည်းရောက်တာမဟုတ်ဘူးလှုပ်တာလည်းကြာလိုက်ပြီပေါ့နော် तू ကလည်းဒီကိုယ်တည်းကလည်းလက်မခံတယ်လို့ပေါ့နော်သူလည်းသိပ်ပြီးတော့လက်မခံပါဆိုတော့အခုကပို့ပြီးတော့ခြေခြေပြင်းပြင်းလောက်လာတဲ့အခါကျတော့တခုခုများဖြစ်ခဲ့ရင်သူကရောပြီးဒုက္ခရောက်သွားမယ်သူကလူလောကကိုဆွတ်ပြီးတော့ဒိဋ္ဌာကိုအာဟုတကြီးနဲ့လာတာပေါ့လေဒိဋ္ဌာမှာပဲသာနာပြုမယ်သူလုံနိုင်တာလေးတွေလုံမယ်ဆိုပြီးအခုတော့ငြိမ်းချမ်းရေးလုံလိုက်တဲ့အတွက်တဘာတရားဤသာကြီးပြည့်စည်သွားပြီဆိုရင်သူလည်းဒုက္ခရောက်သွားမယ်ဆိုတဲ့အဓိကအဲ့ဒါပဲအဲဒါကလက်တွေ့ကိုယ်ချင်းချင်းဆိုတော့ဒါညာစရာမလို့ဒါကိုယ်ချင်းချင်းမလို့ပြောတာပေါ့နော်တခြားလူတွေလည်းအဲ့လိုပဲကိုယ်ထိခိုက်မှာဆိုလို့အဲ့ဒီဆိုရင်လည်းစိတ်ကြောက်တာမလုပ်ကြတာတာဏနာမပြုတ်ဘူးအဓိကကျတော့တရားမရပဲကိုယူသွားမှထူလာချင်းပရိဒါမလုပ်တာလေတို့ကြောင့်ခြေနှောင်းမကယ်ကောင်းဘူးဆိုရင်ကယ်လိုက်တော့မှပဲကိုယ်ကဒုက္ခကိုဖုံးမှဆုံးဒီလိုမျိုးနားလည်မှုအမှားတွေပေါ့နော်ဘာဖြစ်လို့လဲအဲ့ဒီလိုဆိုရင်တော့ကိုယ်ကျိုးမစွန့်နိုင်ဘူးလေဆရာတော်ကတာဏနာအတွက်ကိုယ့်ရဲ့ဘဝကိုစွန့်ခဲ့တာကိုယ်ပိုင်ဆိုင်ရာကိုစွန့်ခဲ့တာစွန့်လိုက်လို့ဘာဖြစ်သွားလဲဆိုဘာမှဖြစ်ပါဘူးကိုယ်တော်မဆွလိုက်တော့ပါဆိုကိုလိုဆွလွတ်တဲ့လူကြီးဆရာတော်ကအများကြီးဟိုဘဝတွေရောဥစ္စာပစ္စည်းတွေရောပိုင်ဆိုင်မှုတွေအများကြီးလူခံရဆိုဆရာတော်ဆွလို့ရတာလေဆွလိုက်လို့ရတာမဆွတဲ့လူကဘယ်ရမလဲဆရာတော်ကလက်လက်ပါပေါ်တယ်ဆိုတာဆရာတော်ပိုင်နေမြအကုန်လုံးဒါဟုတ်ဟုတ်မဟုတ်ပေါ့တကယ်လို့လေဆိုရင်ကုညီနဲ့ဘာဖြစ်လို့ကုညီရရှိလို့ကုညီတာပေါ့ရှိလို့ခဲ့တာပါဘာဆိုတော့မကုညီနဲ့ဒါခိုးတဲ့တခုတ်ခိုးသွားရင်ဒါမှမဟုတ်လေဒါဖြစ်ပျက်စီးသွားမယ်လည်းကဖြစ်ဘူးဆုံးရှုံးသွားမှာအဲ့တော့မဆုံးရှုံးရင်လေကိုပိုင်တုံးလေးဒါလှူလို့ရတယ်ရှိလို့လှူလို့ရတယ်မရှိရင်လှူလို့မရရှိတုံးလေးကုလို့ဖြစ်အောင်တုံးလိုက်တယ်အဲ့တော့သူကလည်းသူတလွဲတုံးတာတပိုင်းဆရာအနေနဲ့ကတော့ဒီလိုလှူလိုက်တဲ့အတွက်လကားဖြစ်မသွားပဲနဲ့ကိုလှူမှကိုပြန်လှူခံရမှာကိုကူညီမှကိုပြန်ပြီးတော့အကူညီရမှာကိုမသက်မှကိုပြက်ကိုပြန်ပြီးတော့အသက်မခံရမှာကိုမသက်မှနော်ကိုမသက်ရင်သူကတက်လိမ့်မယ်အဲ့ကြောင့်ကိုကသူ့ကိုတက်လိုက်မယ်ကျူပြီးတော့ဒါလူတွေထင်တာပေါ့နော်ကို့အတက်မှဆိုလို့ကို့အရင်တက်လိုက်တယ်တကယ်တမ်းကျတော့ကို့ကသူကတက်လို့တက်ချင်တယ်တက်လို့မရဘူးကိုကအဲ့ဒီလိုသူများကိုတက်ထားရင်တော့အဲ့ဒီတက်လိုက်တဲ့အတွက်ကိုပြန်တက်ခံရမှာဒီကံနဲ့ကံအကျိုးပေးကိုနားမလဲကို့စော်ကားမှဆိုလို့ကိုကကာဝယ်လိုက်လို့တကယ်တမ်းကျတော့ကို့စော်ကားမယ်ဆိုတာမသေးကြဘူးကို့ကိုဆွေးရည်ရမှာနော်ကို့ဆရာလေးတာမညာလို့ပေါ့ तू ဒုက္ခရောက်မယ်တဘာတရားကြီးတာပြတ်သွားမယ်ဆိုတာမသေးကြဘူးဒါပေမဲ့သူစိတ်ထဲမှာတော့ကိုယ်အတွက်စိုးရိမ်တော့မစွန့်နိုင်ခဲ့ဘူးကဲကောင်းတာလုပ်တာပဲဖြစ်ချင်အောင်ဖြစ်ပေါ့တည်ချင်လဲတည်လိုက်မယ်ဟိုဘဝပြည့်စင်လဲပြတ်သွားတော့ထောင်ကြရင်လဲကြနေကြရင်လုံးလိုက်လို့အဖမ်းခံရလို့ပေါ့နော်အကုန်လုံးဖမ်းခံရလို့သူကရော့ပါသွားရင်လည်းခံလိုက်တော့ပဲဆိုအဲ့ဒီစိတ်ကငွေးလိုက်ရင်ဘာမှမပြောတော့သူတားလို့လည်းရမှာပေါ့သူအားပေးလို့လုပ်တာလည်းမဟုတ်ဘူးအဲ့တော့သူအားမပေးလို့လည်းဆရာတော်အနေနဲ့ဆက်ပြီးတော့ရက်သွားကြမှာရှိလုံးတင်လို့လုပ်တာပေါ့တကယ်လဲငြိမ်းချမ်းဖို့လိုနေလို့လုပ်တာတကယ်လေဒုက္ခရောက်နေလို့လို့ဒါဆရာတော်ကတော့ရှင်းတယ်ဘာဖြစ်လို့ဒါတွေကဘယ်လိုပြောလို့လဲဆိုတော့လက်တွေ့သွားလာနေတာလေနေပေါင်းစုံသွားနေတာလူပေါင်းစုံနဲ့တွေ့နေတာလေ
ဆေးဥပေါင်းစုံသွားပြီးတော့လူမိုင်းနဲ့တွေ့နေတာဒုက္ခတွေပေါင်းစုံနေဒါသွားလို့ရတဲ့နေရာရောက်ရှောက်သွားပြီးတော့မှလက်လက်ကန်ဖွဲ့စည်းတွေထဲမှာလည်းဒါ PDF နဲ့လည်းတွေ့ရပဲစစ်တပ်နဲ့လည်းတွေ့တာပဲအကုန်လုံးအောက်ခြေနေထဲမှာတွေ့တာခေါင်းဆောင်ပိုင်းတွေမကတွေ့ပြီးတော့မှသူတို့အခြေအနေကိုဆရာတော်မမေးလဲသိလာနေရလေဆရာတော်ဆရာတော်ဘက်မှလည်းအဲ့လိုအချင်းချင်းအဆက်အသွယ်တွေရှိရတယ်လူငယ်တွေရှိရသူတို့လူငယ်တွေကဒါစစ်တပ်နဲ့အဆက်အသွယ်ရှိတယ် PDF နဲ့အဆက်အသွယ်တွေရှိမယ်ကျေကြရသူတို့ဆရာတင်းလေးတွေကိုဆရာတော်မမေးနဲ့သူတို့ကတော့ပြောပြနေတာရှိတာပါဆရာတော်တမင်တက်တက်ကြီးတော့မလောက်ကမ်းဘူးသူတို့ကသူတို့ဆက်သွယ်ရှင်းဆိုဒီခေတ်ကတော့အန္တရာယ်ရှိနိုင်တယ်ဒါတွေကတော့ဆရာတော်ကြားတာအဲ့ဒီကြားတဲ့တရားပဲဆရာတော်ကဲတာဆိုလဲသွားတင်းတယ်ဆိုရင်သွားလိုက်တာပဲဆုံးဖြတ်ချက်ကတော့ဆရာတော်ချတာပဲဒါပေမဲ့ဆရာတော်ကသတင်းမှန်မြတ်ပေါ့လက်ခံတယ်မှားမှန်မှန်မှန်ကောင်းကောင်းဆွဆွပေါ့အဲ့လိုလက်ခံတယ်ပေါ့အဲ့တော့အဓိကကတော့ဒီလိုပေါ့စိတ်ငြင်းချမ်းရင်ယုံငြင်းချမ်းတယ်စိတ်ချမ်းမှရင်ယုံချမ်းမှတယ်ဆိုတာ哦ဒါတော့တရားထုတ်တဲ့လူတွေတိုင်းတော့မှလက်မခံနိုင်ပါဘူးတရားမထုတ်တဲ့လူတွေဆိုပြီးလက်မခံနိုင်ဥမတော့မှသီလဆောက်တကယ်ကြတော့သီလဆောက်ရင်ဥမတော့သီလကတန်ဖိုးရှိတယ်ဒီဥမတော့မှုပဲကိုဥမတော့မှုပဲကိုမှစားစရာပြည့်စုံဖို့အဓိကထားနေတော့ဒါငတ်တော့မခံနိုင်ဘူးလူတင်လည်းလူအောင်ပါပဲကိုယ်တည်းလည်းခွာမှာပဲဆိုပြီးတော့တီလာမဆောင်တော့ဒါလက်တွေဖြစ်နေတာကိုပြောတာပေါ့နော်တကယ်ကျတော့ဆရာတော်တီလာဆောင်လိုက်တဲ့အခါကျတော့ငကုံတော့တော့ကို့အစော်ကားမှာဆိုလို့လက်မဆိုရင်လူငယ်ဘဝနဲ့ပေါ့နော်ဒါတင်လို့ရတဲ့တိုင်းတင်တန်းတွေပါရင်တော့တက်ခုတယ်ဒါကို့အစော်ကားလာခဲ့တော့အဲ့လိုမျိုးပေါ့နော်ဒါပေမဲ့အဲ့ဒါလည်းအသုံးမချပါဘူးဟိုတကယ်လည်းလက်တွေကျတော့ဒါကို့ကစိုးရိမ်လို့ပေါ့လူငယ်တဘာဝပေါ့နော်ကို့အစော်ကားလာမှာအဲ့ဒါဆိုတနည်းနည်းတော့အခုတရားကိုကမဆန်ဘူးဒီကိုကတိလာဆောင်ရင်ကို့သူများစော်ကားလို့မရဘူးဆိုတာနားမလဲကိုကသူများအသက်ကိုမတက်ရင်ကို့တက်လို့မရဘူးတိတ်ကတက်ခဲ့ရင်တော့ပြန်ခံရမယ်အဲ့တော့တိတ်ကတက်ခဲ့တဲ့ကံဒီဘလို့ပြန်ပြီးတော့ဖြည့်ရှင်းမလဲဆိုတော့အသက်ခံမဲ့လူတွေကဲတယ်တိရိစ္ဆာန်တွေရောင်းစားလိုက်ရင်တက်ခံတယ်တိရိစ္ဆာန်တွေကဲတယ်အဲ့တော့လူတွေလည်းဒီလိုပေါ့စိုးရမိုက်တယ်ဘူးရယ်ယူရယ်ဒီတိုင်းလွတ်ထားလိုက်ရင်သူတို့ကတိမခံနိုင်တဲ့လူတွေတတ်ခံရမယ်အဲ့တော့ကဲဒီမှာတရားနဲ့ခုမိမယ်ဆိုရင်တရားနဲ့စောင့်ရှောက်မယ်ဆိုဒီမှာလက်ခံလိုက်တော့ဘာပြောပြောဟိုသူတို့အနေနဲ့လူတွေကကြောက်စရာကောင်းတယ်အာနာရှိတဲ့လူကကြောက်စရာကောင်းတယ်တရားတရားတန်ကကြောက်စရာကောင်းတာပေါ့ရက်ွက်လူကြီးရစပြောမစင်ငငတော်သမထအစီပေါ့သူတို့မှာအာနာရှိတယ်သူတို့ကဒုက္ခမပင်းအောင်မှအောက်ကလူက၆တွန်းပြီးတော့မှမဖမ်းဖမ်းအောင်အပြစ်မရှိရင်လည်းအပြစ်ရှိတယ်လို့ထင်အောင်ဆွဆွဲမယ်ပြီးတော့အပြစ်ပေးမယ်ဒီလိုလုပ်ရတယ်ဆရာတော်ရဲ့ရုပ်ကတည်းကနေလာခဲ့တာပဲဒါတွေကသိတယ်အာနာနဲ့ပတ်သက်တဲ့လူတွေကကြောက်စရာကောင်းတယ်တရားနဲ့ပတ်သက်တဲ့ဒါနသီလဘာဝနာအလုံးနဲ့ပတ်သက်တဲ့ဘုရားတရားတန်ခါယောဂီတွေကဘယ်လောက်ကြောက်စရာမကောင်းဘူးဘုရားတရားလည်းပါဗျာအဲ့ဒီတော့ဆရာတော်ကတရားရိပ်တာဆိုပြီးတော့လက်ခံလိုက်တာကြောက်စရာလူလောကတွေကကျောက်စရာအာနာနဲ့ပတ်သက်တဲ့ရက်ွက်ဆိုရယ်အာနာနဲ့ပတ်သက်နေတယ်ရက်ွက်အချုပ်ရင်မှုရှိရင်မြို့နယ်အချုပ်ရင်မှုနိုင်ငံအချုပ်ရင်မှုဒီလိုပါဒါတွေကဒီကျောက်စရာကောင်းတဲ့လောကကြီးတွေကဆရာတော်ကဒါဘုရားတရားတန်ခါအရေးတရားနဲ့တည်ထောင်လာတာတရားအောက်ကိုပြီးတော့တည်ထောင်လာတာတရားနဲ့ကာကွယ်ဆောင်ရှောက်တာကုလိုကောင်းမှုတွေနဲ့ကာကွယ်ဆောင်ရှောက်တာကုရိကောင်းမှုတွေနဲ့တိုးတက်အောင်လုပ်တာဒီလိုဘုရားတရားတန်ခါရဲ့အရေးအာဝါဒအောက်ကိုသူတို့ကသူတို့ဒီအရေးတစ်ခုမဖန်နှီးနိုင်ဘူးဆရာတော်ကတော့ကိုယ်ဟာကိုယ်ကိုယ်တိုင်ဆွနိုင်လို့ကိုယ်ပိုင်ဆိုင်တာတွေကိုလည်းဒီအများအတွက်တာရဏာအတွက်အသုံးချနိုင်လို့ဆရာတော်ကိုယ်တိုင်ကတော့ဖျားတရားတန်ခါရဲ့အရေးကိုဖန်နှီးလိုက်နိုင်တယ်တရားရိပ်တာကြီးတည်ထောင်နိုင်တယ်ရိပ်တာဘုန်းကြီးเจ้าမှမဟုတ်ရိပ်တာဖြစ်ပြီးတာမှမဟုတ်ဘာမှမဖြစ်သေးတဲ့ဒီနေရာဘာမှမဖြစ်သေးတဲ့ဒီဇန်ကလည်းဒါတွေကိုလည်းဒါတရားရိပ်တာဖြစ်နေဖန်နှီးလိုက်တယ်တရားဝင်အောင်လုပ်နိုင်တဲ့အပိုင်းကတော့ဒါတရားဥပဒေကျွမ်းကျင်တဲ့လူတွေကလုပ်ပါအခုလည်းဒီတန်မြေရတာတရားဝင်အောင်လုပ်တယ်ဒါတရားဥပဒေကျွမ်းကျင်တဲ့လူတွေကလုပ်ပါဘောနော်ဒါကတော့ဆရာတော်အဲ့ဘဲကတော့မကျွမ်းကျင်ဘူးအဲ့ဒါလည်းကျူးစမ်းနေတာပဲလေတရားဝင်ဆိုတဲ့အတိုင်းသားလူကတော့ဟိုအချိန်ယူရတာပေါ့ဆရာတော်နားလေတာအခုရက်ချင်းလုပ်လို့ရလို့လုပ်မယ်ဆိုရင်အခုရက်ချင်းကောက်ဖွင့်လိုက်ရတယ်ဖြစ်လာရင်ခံလိုက်ဒါပဲခံရရှိတာခံမယ်ဒါပေမဲ့ခံဖို့ကမသေးကြဘူးလုံးလိုက်တော့ကုလို့ရတာတည်းညီချင်းရင်းလဲတော့ကုမိကြရမှဆိုရင်တော့လုံးလို့တော့မရအောင်စလုပ်တဲ့ဟိုကလက်ကမခံဘူးဘယ်သူမှလည်းလက်မခံဘူးမလက်မခံမိမဲ့လဲဒါကကိုကတရားကိုပြီးလုပ်တာလေသူညီများလက်ခံကမခံခံ
ငြိမ်းချမ်းမှုလို့လို့မလို့ရင်ပိုဆိုးမှာလို့မလို့ရင်ဆုံးရှုံးမှုတွေကများလို့လို့အဲ့တော့ရတော့တော့ကြည်မယ်ပြီးတော့နိုင်ငံရေးသမားတွေနိုင်ငံရေးနဲ့ပတ်သက်တဲ့အထက်မှာယောဂီတွေပါပါခေါင်းကြီးဒီလားရှင်တွေပါပါအဲ့တော့ကိုလူတော့ကိုကတော့အနည်းဆုံးတော့ရသားလို့တော့ရတော့မှာပဲဆိုပြီးတော့မှဝင်လောက်တာငကူနိုင်ငံရေးဆန္ဒပြတာတွေမှာတော့ဒီလောက်ထိပေါ့နော်ဟိုတရားထုတ်တဲ့ယောဂီတွေဝင်မပါဘူးဆရာတော့နားလည်လောက်တော့အခုကပိဋကကများလို့နဲ့အခါကျတော့လုတ်တလောက်တော့ရတယ်ဆိုတာနားလည်လို့ပြတာရတဲ့လောက်တော့လုံမယ်ဆိုပြီးပြတာရတဲ့လောက်လုံမှာပြောတာဘာမှကြီးကြီးမားမားကြီးဟိုကာကျုံနဲ့တွေ့မှဒေါ်ဆန်းစုကြည်နဲ့တွေ့မှအဲ့ဒါတွေမပေါ့တွေ့မတွေ့ဘူးစာပို့လို့ရရင်ပို့လိုက်မယ်ဆိုပြီးဒီလိုပဲပို့ခဲ့တာရတဲ့လူနဲ့တွေ့မယ်ဆိုပြီးတော့မှရတဲ့လူနဲ့ပဲတွေ့လိုက်တာတွေ့ရင်တွေ့ရင်နဲ့တစ်ဖြည်းဖြည်းနဲ့တခုတေချာလာတော့ပေါ့နော်ကိုနဲ့တွေ့တဲ့လူကတော့ငြိမ်းချမ်းသွားတယ်အဲ့ဒါတေချာချက်ချင်းမဟုတ်ရင်တော့မှဟုတ်ဒီငြိမ်းချမ်းရေးကိုလက်မခံနိုင်ဘူးပေါ့လက်မခံနိုင်တဲ့လူကလည်းလက်မခံနိုင်တော့ဆရာတော်ပြောတာကိုလက်မခံနိုင်ဘူးပေါ့ဒါပေမဲ့ချက်ချင်းလက်မခံနိုင်ရင်နောက်တော့လက်ခံသွားတယ်ဒါအခုတွေ့တယ်အဲ့ဒီလိုပြောမစေဆရာ BS ကအဖွဲ့နဲ့တွေ့တယ်ဒီတော်လန်ကြီးအားပေးတာနဲ့တွေ့တယ် PDF တွေနဲ့တွေ့တယ်နောက်ပြီးတော့ဒီနိုင်ငံရေးဟိုဟာတွေပေါ့နိုင်ငံရေးဓမ္မတွေပေါ့အဟောင်းတွေနဲ့တွေ့တယ်ပေါ့လေနောက်ပြီးတော့ဒီတပ်ဘက်ကဆိုလည်းအငြိမ့်စားအကြံပေးနေတယ်တွေ့တယ်ဒီလူကြီးပိုင်းနေနဲ့တွေ့တယ်လက်ရှိတာဝန်ထမ်းဆောင်နေတဲ့တွေ့နေတွေ့တယ်တွေ့တဲ့လောက်တော့ဆရာတော်တွေ့တဲ့လောက်တော့ဒီလိုပေါ့ချက်ချင်းတော့လက်မခံဘူးဆိုရင်အခုဒေါက်ဆန်းစုကြည်နဲ့တွေ့မဲ့ကိစ္စနာကနာပြောနေလက်မခံနိုင်ဘူးဒါပေမဲ့ဆရာတော်လည်းဘာလို့ပြောလဲပြောလို့ရလို့ပြောလိုက်တာလေတမင်သက်သက်ကြီးဒီလိုပြောမယ်ဆိုတော့သွားမှာအချိန်နေကြည့်ပြီးတော့ပြောလို့ရတယ်လည်းပြောလိုက်တာပြောရင်ပြောရင်းနဲ့တဖြည်းဖြည်းနဲ့တော့ကြားတဲ့လူကချက်ချင်းလက်မခံနိုင်တာမှမဒီလိုဖြစ်သွားရင်တော့လည်းကောင်းတာပေါ့အဒီလိုလည်းဖြစ်နိုင်ပါလေဆိုတာမျိုးတွေတော့ဒါပြောနေရင်းနဲ့ပဲလက်ခံလာတာကြီးကြုံရတယ်အဲ့ဒါဆိုတော့ဒါကဖြစ်နိုင်တယ်ဆိုတာမျိုးပေါ့နော်မဖြစ်နိုင်ဘူးလို့လက်ခံထားတဲ့လူတွေကအစဆရာတော်ဘက်ကလည်းဒါခိုင်ခိုင်လုံလုံနဲ့ပေါ့နော်ဒီတိုင်းဆိုရင်တော့မဖြစ်ဘူးပေါ့ဆရာတော်ကတော့ဒီမဖြစ်နိုင်တာတွေနဲ့လုပ်နေတာလေဖရာတရားတန်ကအာကိုကြီးလုပ်တာကိုကကိုကိုလုပ်တာမဟုတ်ဆရာတော်ကိုကြည့်မယ်ဆိုရင်တော့ဒါဘလို့မှကိုကကိုကိုမယ်ဆိုရင်ဆရာတော်မလုပ်နိုင်ဘူးသိကြအဲကြောင့်ဆရာတော်ကိုကြည့်ပြီးတော့မှဆရာတော်လုံလုံမဖြစ်နိုင်ဘူးလို့ပြောတာလည်းဆရာတော်လက်ခံတာဒါပေမဲ့ဆရာတော်ကကိုကိုကိုအာကိုတော်စွန့်တာဖျားတရားတန်ကိုအားကိုကိုတော်ဆိုပြီးတော့ဖျားတရားတန်ကောအပြည့်အဝပေါ့ကိုအားကိုနိုင်တယ်လားပေါ့ကိုအစွမ်းကိုအားကိုပြီးတော့မှတာလနာပြုတယ်ပရိဒါလုပ်တယ်အခုငြိမ်းချမ်းရေးလုပ်တယ်ဖျားတရားတန်ကရဲ့စွမ်းအားကိုတုံပြီးတော့လုပ်တယ်အဲဒါကြောင့်ပုဂ္ဂိုလ်ကြည့်ပြီးတော့မှနိုင်ငံရေးဘလောက်နားလည်လို့လဲဆိုတာမျိုးပေါ့နော်ဒီလိုလုပ်ခဲ့ဘူးလို့လားဒါတွေကိုကြည့်ပြီးတော့ပြောမယ်ဆိုရင်တော့ဒါဆရာတော်လည်းအဲ့ဒါတွေကိုစိတ်ကုန်မှုဆိုအဲ့ဒါကြီးကြည့်ပြီးတော့မဖြစ်နိုင်ဘူးပြောရအောင်ဆိုတော့ဆရာတော်နေနဲ့လက်ခံတယ်ဒါပေမဲ့ဆရာတော်ကလည်းကိုကိုကိုစိတ်ထဲမှာဝမထားဘူးသူကလည်းသူထားတာသူတို့ပိုင်ဆရာတော်ကကိုကိုစိတ်ထဲမှာထားပြီးတော့ငါလုံရင်တော့ဖြစ်တယ်ဆိုရင်လုံနေတာမဟုတ်အဲ့တော့ငါလုံလို့မဖြစ်နိုင်ဘူးဆိုတာမျိုးဆရာတော်လုံလို့မဖြစ်နိုင်ဘူးလို့ပြောတာမျိုးလည်းစိတ်ထဲမှာဝမထားဘူးတရားအားကိုးပြီးတော့လုံရင်ရတယ်ငါကိုယ်တည်းကအရာရာကိုတရားနဲ့ရှင်းမှတကယ်ရှင်းမယ်ဆိုတော့အပြောနဲ့မဟုတ်ပဲလက်တွေ့ကိုယုံကြည်တယ်အဲ့တော့ရိတ်ကိုရဲ့ငြိမ်းချမ်းလေးပေါ့နော်ဘလောက်ပဲယောဂီတွေမငြိမ်းချမ်းမငြိမ်းချမ်းဆရာတော်ကတော့ငြိမ်းချမ်းတယ်ဘလောက်ပဲပြောမစင်ပြဒနာတွေများများပေါ့ဆရာတော်တော့ငြိမ်းချမ်းတယ်ပဲရှင်းတယ်စိတ်ကတော့ထိမ့်တယ်ထိမ့်မှများတော့လည်းထိမ့်လာနိုင်တယ်တရားရတာမရတာပြောချင်တာမဟုတ်အလေးအကျင့်ပဲစိတ်ကမထိမ့်တဲ့လူကထိမ့်ဘူးမထိမ့်နိုင်ဒီကုန်းကလည်းဆရာတော်ကလူကောင်းမယ်လေဒီမတော်မစလိမတော်ဘူးမိမမရှုပ်ဘူးပြောမစင်တော့ဟိုလောင်းကစားရည်လည်းမလုပ်ဘူးနေညာပြီးတော့မှလည်းအသက်မမွေးဘူးကိုယ့်ကိုပညာတတ်ပြီးတော့ပညာတတ်တယောက်အနေနဲ့ပဲကိုယ့်ပညာအားကိုးပြီးတော့အသက်မွေးမယ်ဆိုပြီးတော့ဒီလူလောကထဲမှာပေါ့လေဟိုရောက်တကယ်ချင်းနေရာတော့ပြောတယ်ဒီရွယ်ရောက်နေပြီးတော့ယောက်ျားလေးဖြစ်ပြီးတော့မှဒီလိုကိစ္စတွေမလုပ်ဘူးအရက်တို့စလိတို့မိမတို့ပေါ့နော်ဒီဟာတွေမလုပ်တဲ့အခါကျတော့ယောက်ျားဟုတ်လို့လားဆိုတဲ့သဘောမျိုးတော့မှပြောခံရတယ်ရှိတယ်ကိုယောက်ျားလေးဆိုတာဒါမကင်းဘူးပေါ့ဒါမြို့မှာရန်ကုန်မှာကြီးတယ်မစွန်းအောင်မှာဆိုတော့
但是现在还在生活上，电压又准电压一呗，西瓜一路转的西瓜一呗，古电压转的电压呗，那古古了，谁给买单？所以单位所以就再慢慢漏，漏的漏哪一年算一单利息了？古漏呢古收回了，西瓜一路来打，为难你压呢起不了，农业里面没有米呗，棉子呗，都是那些人来修车开的，咱们修。都是那把的米些人嘛，别的哪么修嘛，都漏都漏，古漏古漏呗。但吃了再大的也了，猛大的也了，大的也了，细毛，你看吧，谁家了皮毛？咱们家个庙，那皮羊嘛，天然的嘛的。不过，刚那边来看叫了有几的，那个马的吧，下里的吧，那把下里皮烂，但那把的皮了马来打，切猛的也了切，咱们下了水果了，都水果了，天然的皮了嘛，果水果了果，那娃子呢，那块地嘛皮了。เราโกมาบายเจ้าหนามิชิโกมองเนี่ยโกมาบายตรงนี้ยังพิจารณาไม่ใช่โกเชื่อเนี่ยโกมาบายตรงนี้ต้องมีการพิจารณาไม่ใช่เอานอนเนี่ยพิจารณาไม่ใช่ดิลูมิโอน่าเลี้ยงมือวะดีมันดีอันเนี่ยโกเลี้ยงเนี่ยมีเอาเลี้ยงลูกแบบเต็มเลยมาเชื่อในไหนอยู่มาเชื่อปานเนี่ยมาโมบานเนี่ยลูกเราเปลี่ยวลูกไม่ยาวมาใจปานเนี่ยคุณยังไงเลยด่าสุดท้ายกูมาใจปานเนี่ยดีใจปานลูกเปลี่ยวลูกไม่ยาวรองสังสุจิวมาเชื่อปานเนี่ยมันมองมาเนี่ยดีรู้เลยเปลี่ยวรู้ไม่เอาทุกอันนั้นดูชิ้นเช่นเช่นมันมองยังมองมาแต่เมื่อใดเนี่ยพัฒนาไปแล้วอกุลมันเปลี่ยวตาลุยังมันรู้แก่เอาตาลุยังเนาะทุกอันนั้นดูใจใจดูว่าเสด็จเสด็จใจมาเนี่ยยาตาใจมาเอร่าเลยเสียร้านน้าเลยเสด็จก็ยาตาเสด็จใจเนี่ยนะทุกอันเสด็จไปไปป่าวมาบ่เสด็จไปไปป่าวมาบ่เสด็จเลยยาตาใจเนี่ยเสด็จก็ทัดออกมาแต่มีอะไรล่ะกูกูเลิกด่ากูใจด่ากูกูใจด่ากูเนี่ยดูยิ่งใจด่าดีวอร์ดี้อะไรเนี่ยน่าเลยแล้วดีน่าเลยมึงเนี่ยเป็นเสียรัวกูดีเยี่ยงยังกินสาวมีรสเช่นเอาเลยเลิกไหนก็เราเลิกเดไลเดนเลิกเดปาวีเราเลิกเดยกมาส่วนนั้นเมรียาซาเสียรัวรอสันสุจิตีเลยแต่ชั่วไม่เอาไหนดีฉันเนี่ยดูยิ่งเสียรัวดีฉันไม่ดีกูจะยิ่งอยากไปลองด่าเราไปจะมารูปเยาว์มีอะไรมาดีฉันเนี่ยดูยิ่งส่วนพอจะดีจะสั่งเลยด่าเขาจะเอาเราไปตีอ่ะดิฉันเสกมาเหมือนกันนะเขาจะเอาเราไปตีจริงหรือไม่ยาวแต่เดี๋ยวเราจ้างนี่มีเนี่ยสาวเราเลยดิจ้างเราเสียเราเลยตัวนี้เลยลุ่นลุ่นดีนะผมบอกอยากก็อยากช่วยอยู่เนี่ยมันตีมีเนี่ยเลยมันตีแต่เราด่านายงานอีกมาสุดเลยตัวเขาลุยว่าเนาะช่วยไม่ได้หรือว่าเราจะอะไรแต่พัฒนาเรามาตีอ่ะไม่รู้อะไรจะตีสิ่งที่เหมือนกันกูลุ่นเนี่ยกูเรามาเอาพี่เราเสียเราเลยอะไรอยู่ตัวนี้พอมีเราเขาคุยอยู่เนี่ยสิ่งนี้ไม่ใช่ถ้าเราเด็กแม่เดียวบอกตุ้มยาตุ้มยาจะเอาเปลี่ยนเราบอกกูจะเอาแม่เราจะเอาเยี่ยนเลยตุ้มยาเอาส่วนเราคือว่าเปลี่ยนมาดามเราส่วนเราเนี่ยเนี่ยส่วนเนี่ยเนี่ยกูเย่อาตาเจอันเนี่ยกูเปลี่ยนอะไรเนาะเยี่ยนเอาเนาะพาสุดเนาะแต่ยาเรามาลีกูเดียวไม่ทุนเนาะตัวจะงานมันตีเนี่ยงานจะเอาเนี่ยกูมันตีเนี่ยกูเย่พี่ตีเนี่ยสี่นี่มาล่าส่วนเราก็กี่เดือนก็เจ็บอยู่เนาะกูว่ากูเลี้ยงยาเลี้ยงซาตาล่ะสิ่งนี้มันล่าสุดเลยแต่ยามาทุกอย่างเขาเริ่มเบียวเยอะแต่ยามาทุกอย่างก็เจ้ากูตียังกูเบียกูชิวานะกูมากูเบียนะสิโรตุ้มยาเจ้าสิ่งนั้นกูว่ามาตัวไหนเนี่ยสิโรมันเบียวเยอะรองสันสุจิเจ้าไม่พิเศษแต่เชื่อเจ้าไม่พิเศษแต่ยาบูรากูยังเจ้าไม่พิเศษเสียแล้วตู้ว่ากูไม่เข้ากูกูเจ้าแล้วตู้เจ้าไม่ตีไอ้กันเจ้าเขาเริ่มตียาล่ะสิมันเบียวกูรู้สิ่งนั้นเจอเรากูรู้สิ่งตุ้มยารู้สิ่งกูได้ไม่ติดเลยแล้วกูเชื่อสิ่งนั้นได้ไม่ยาวกูเลยด่านี่จะยังไม่ประเดี๋ยวเลยดีกว่าสี่ยี่จันหรือยี่จันเนี่ยสุดยอดแต่พี่มาก็ตัดพี่นี่ละก็ตัดพี่นี่ละตาลุ่มยาวถ้าตุ้มสั่งยาเก้าสองนี่ตามมาเลยเสด็จได้สุดเลยด่าตัดชุดก็ตามมาเสร็จแล้วตัวพี่เรามากูจะก้าวเอาหน้าท้องมาเลยตัวตุ้มดูแล้วว่าตุ้มเก้าสองเนี่ยไม่หน้าท้องมาเปล่าได้เลยจะเนี่ยสั่งยาปีเดียวสุดเลยตุ๊กเขาต้องเรียนสิ่งเดียวปีเดียวสุดก็ช่วยสุดหน่อยนะเขาต้องสกัดออกมาหน้าท้องจะมาหน้าท้องไหมทำมือเล็กจ้าละสิตัวเสด็จส่งกงเต็มไหมผมไม่เลยนะคำว่าอย่างตีแข็งนี่หรอกพอเราตีตีก่อนเนาะตีเลยแต่ตีแข็งนี่เราเต็มไหมแล้วว่ามันจะไม่ชินะผมว่าทายเล็กจ้าละก่อนเนาะตัวเราผมเส้นมีมีเยาว์เฉยเนาะแล้วว่ามันยาวแต่จะเนี่ยเฉยสุดเนาะเขาต้องสกัดหน้าท้องยังหน้าท้องไหมดีวอร์ดี้อะไรเล็กจ้าละก่อนนี่ถ้าไม่แม่เสียเราก็ทีโลน่าเลยทำแบบนี้ตุลุยสิกูแบบเปลี่ยนให้กูจูซ่าตุลุยบัวยี่ดิตุลุยเล่นในชาบูรีมาชาบูรีอะไรอย่างที่กำลังจะตุลุยมองดีอะไรอันซีนี่เรากูยังทอร่ากูทอร่ายังพี่กูคุ้มมีไหมแต่พี่ตายังพี่กูแบบมีนี่ได้
ဒီအကုလို့စိတ်ကိုပဲကိုလည်းသိအောင်ကြိုးစားတယ်သူ့လည်းသိအောင်ရှင်းပြသူမသိနားမလဲတာတရားဆိုရင်မသိဘူးကို့အပြစ်မသိဘူးသူများအပြစ်တော့သိတယ်ကို့မှာမသိဘူးသူများအမှားပဲသိတယ်အဲ့တော့ကို့အကြောင်းကိုသိရမှာတရားလည်းပါကို့အမှားကိုကို့ပြင်ရမှာကို့ခန္ဓာကိုရှုရမှာကို့စိတ်ကိုကဲခံဒီဟာရရတော့ဒါနားမလဲတဲ့လူတွေပဲတွေ့နေအောင်ဆရာတော်ကဒီဘက်ကကိုကျွမ်းကျင်တဲ့အပိုင်းနဲ့ကြည့်လိုက်ရင်တော့စစ်သားပဲဖြစ်ဖြစ်ဒီလူကြီးပဲစစ်တပ်ကလူကြီးပဲဖြစ်ဖြစ်ဒီ PDF ပဲဖြစ်ဖြစ်တခြားပရိသတ်ဓမ္မတွေပဲဖြစ်ဖြစ်ပြည်သူတွေပဲဖြစ်ဖြစ်ဒီကိုကျွမ်းကျင်တဲ့အပိုင်းနဲ့ကြည့်လိုက်ရင်တော့အကုန်လုံးကဒါမူလတန်းအစ်စ်လောက်ပဲရှိနားမလဲကြအောင်ကို့ပြည့်တော့ကို့မြင်တော့ကို့မောင်းတော့ကို့မသိတော့ကို့အကြောင်းကိလေသာအကြောင်းစိတ်အကြောင်းရောက်သေးချာမသိတော့အဲ့ဒီလိုကိုကျွမ်းကျင်တဲ့အပိုင်းကိုကြည့်ပြီးဆရာတော်အဲ့ဒီအပိုင်းကိုဝင်ပြင်တာပဲရှိတရားထုတ်တယ်လို့ယောဂီတွေရဲ့ဘယ်နီးလမ်းမှဘယ်ဣဒ္ဓါမှဘယ်ဆရာမမှတခြားဣဒ္ဓါမှကိုကိုဣဒ္ဓါမှ55လမ်းမှတန်မြေမှပါရမီမှဆိုပြီးတော့မျိုးမျိုးပေါ့ဒါဆွဲရည်ကြီးနေကြအဲ့ဒါကိုဆရာတော်ပြင်ပေးတာအဲ့ဒါအခုလိုပဲဆရာတော်ဟောတဲ့တရားတော်မှာအရင်ဟောတဲ့တရားမှအခုတရားမှအဲ့လိုတစ်ခုခုလက်ခံပြီးတော့ကျန်တာပဲမှားတာအရင်တော့တရားလေအရင်ခက်ကအတွက်ပေါ့လို့အခုလဲဒါနည်းနည်းခက်နဲ့လိုက်လို့ကြည့်ပြီလူရနိုင်ကြီးကြောင်းဆောက်တာဖယားပါတီမိုးအောင်နဲ့ကျင်းဧဇာသောနာရမရေကိဆိုင်ပြန်ပြန်မှားမှားညံသာသာဘေးရန်ကာစီမီလူမွေးတွေကမနေခင်မီတခဲဖြစ်တော့မီညံညံမာမာညံသာသာဘေးရန်ကာစီမီလူမွေးတွေကမနေခင်မီတခဲဖြစ်တော့မီတို့နဲ့မီပိတ်ဒီရကုန်းနဲ့နေရပါလို့မညို့ဘုရားကိုင်းတာနာစောင့်ရှောက်ရေးအဖွဲ့ရေချက်နဲ့တန်တိတ်ချံများတင့်ငញ្ញန်းကိုအခြေခံ၍အမျိုးဘာသာတာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်နေ2မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်နေ3အမျိုးဘာသာတာနာတော်ခုရုံးလုပ်၍မိမိကောင်းစားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်နေ4မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့သို့အမျိုးဘာသာတာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားပြီးရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာတာနာအတွက်ဆောင်ရွက်နေပါလေ